နေရူဤထောင်တွင်မှသမိချံပေးစာများစာနံပါတ်14 1932ခုနိုဘမ်ဘာလ28ရက်ချစ်တော်အိန္ဒိယပြည်မှာဗြိတိရှလူမျိုးတွေဟာသူတို့ရဲ့ရင်ဘတ်တွေကိုဘလို့နှိမ်နှင်းခဲ့တယ်ဆိုတာအရင်တလောကသမိကိုပြောခဲ့ပြီးပြီပြင်သစ်တွေကိုတော့နပိုလီယံစစ်ပွဲတွေအတွင်းထဲကဖယ်ထုတ်ခဲ့တာပေါ့မိုက်ဆိုနယ်မှာရှိတဲ့မရာထာတွေနဲ့တပူဆူဒန်တွေပန်ချက်ပြည်ကစစ်တွေကအတော်တန်ခုခံပါသေးရဲ့ကြာရှည်တော့မနိုင်ဘူးပေါ့ဗြိတိရှတွေကလက်နက်ကလည်းသာအအုပ်အချုပ်အကွတ်အကဲကလည်းကောင်းနောက်ပြီးကြောထောက်နောက်ခံဖြစ်တဲ့ရေတပ်အင်အားလည်းတောင့်တင်းပြန်တာကိုအဲ့ဒီတော့နိုင်ရင်နိုင်တယ်လို့စီးပြီးတိုက်ခိုက်တာပေါ့ဒါနဲ့ဒါလူမျိုးတစ်မျိုးပြီးတစ်မျိုးကြဆုံးကုန်ကြရတာပဲသူတို့ကိုအကူအညီပေးတဲ့လူမျိုးတော့ချမ်းသာပေးရောလားဆိုတော့လည်းမဟုတ်ဘူးဒီလူတွေအလှည့်လည်းမကြခင်ရောက်တာပါပဲဒါကြောင့်အိန္ဒိယအကြီးအကဲတွေရဲ့အမျှော်အမြင်သေးပုံဟာအံ့ဩစရာကောင်းတာပေါ့ကိုယ့်အချင်းချင်းစီလုံးပြီးတဦးတီးသောရန်သူကိုခုခံဖို့စိတ်မကူပဲတယောက်တစ်ခါစီထတိုက်နေကြတော့နောက်ဆုံးအကုန်ပျက်စီးကုန်ကြရတာပေါ့သူတို့ထိုက်နေသူတို့ကံမဲ့လေဗြိတိရှလူမျိုးတွေဟာဒီလူနဲ့အင်အားကြီးလာတယ်ဆိုရင်ပဲပုံမရက်ဆက်ပြီးမညမတာပြုတ်ကြတော့တယ်အကြောင်းရှိသည်ဖြစ်စေမရှိသည်ဖြစ်စေစစ်တိုက်ကြတော့တယ်ဒီလိုစစ်ပွဲတွေကဘယ်နည်းမရောဒါကြောင့်စစ်ပွဲတွေအကြောင်းရေးပြီးသမီးကိုမငင်းငွေ့စေခြင်းဘူးရာဇဝင်မှလည်းစစ်ပွဲအကြောင်းဟာအဓိကမှတ်သားလောက်တဲ့အချက်မဟုတ်လားဒီချိန်မှာအိန္ဒိယပြည်စီရဲ့လက်ရှိစစ်ပွဲရဲ့အခြေအနေတောင်ပျက်စီးစားပြုတ်နေပြီအင်္ဂလိပ်တွေကမြေပိုင်ရှင်ကြီးတွေကြီးစိုးမှုကိုပျက်စီးပစ်ကြတယ်ဒါပေမဲ့လည်းတနည်းနဲ့အားပေးပြန်သေးတယ်သူတို့ရွယ်ချက်ကတော့နောက်အစ်စ်အုပ်ချုပ်သူအတွင်မှာကြီးပွားမှာစိုးရအောင်ပါပဲဒါကြောင့်အိန္ဒိယပြည်ရဲ့ခေပြောင်းခေလွဲရအင်္ဂလိပ်တွေပျော်ကားပဲလို့ဆိုရတာပေါ့မြေပိုင်ရှင်ကြီးတွေရဲ့ကြီးစိုးခြင်းကနေပြီးအခုခေတ်ဆက်မှုပညာနဲ့ဒနာရှင်ကြီးစိုးမှုရောက်တာလေသူတို့ကြောင့်ပဲခရစ်နှစ် 1859-1858 ခုနှစ်ပုံကံမှုကမြေပိုင်ရှင်ကြီးတွေရဲ့နောက်ဆုံးပုံကံခြင်းပဲဒီနေ့အတွင်းမှာပြီးဆုံးချင်းရောက်သားတာရေမနေဦးသမီးအင်္ဂလိပ်အရာရှိတဦးကအချောင်းတစ်စုံတရာမရှိဘဲနဲ့ဗဟာဒါရှားရဲ့သားနှစ်ယောက်နဲ့မြေတရကိုအရှင်လက်လက်ပြစ်တက်လိုက်တဲ့အတွက်မကူအဆက်အနွယ်ကြီးတစ်ခါတည်းပြတ်သွားရောတိမှုဘာသာနဲ့အက္ခဘအဆက်အနွယ်တော်ကြီးဟာဒီနည်းနဲ့ရုံညံ့စွာပျက်စီးသွားရှာတယ်အရှိအိန္ဒိယကုမ္ပဏီကအုပ်စိုးမှုလည်းအဲ့ဒီနှစ်ကစပြီးဆုံးခန်းရောက်သွားရောဗြိတိရှအစိုးရကဓာတ်ရိုက်အုပ်စိုးလိုက်တဲ့အတွက်ဂဗနာဂျန်နယ်ဆိုတဲ့ယာဒူးကဘရင်ခံချုပ်ယာဒူးထီအောင်မြင့်တက်သွားတယ်။ခရစ်နှစ် 1889-19 နှစ်အလွန်မှာအင်္ဂလန်ဘရင်မကြီးကကိုင်ဇာအီဟိုင်းဆိုတဲ့ရှေးကစီဇာတွေရဲ့ဘွဲကိုခံယူတယ်။မကူမင်းဆက်ကြီးမရှိတော့ဘူးပေါ့။ဒါပေမဲ့အဲ့ဒီအသွားမျိုးဖြစ်တဲ့အာနာတွေလက်ရသိမ်းထားတဲ့စိတ်နေသဘောထားမျိုးလက္ခဏာမျိုးတော့ကြံ့ရင့်နေသေးတာကြောင့်အင်္ဂလန်မှာမကူဘရင်မကြီးတရားအုပ်ဆိုးနေတယ်ပဲဆိုကြပါစို့။သမီးချစ်တော်ပါပူ